အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မေးသင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မေးသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဟိန်းနေစောရဲ့2024ခုနှစ်ဇွန်လလအစဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးနားမစင်မီမှာကျွန်တော်ရဲ့မေးသင်္ကာ channel ကို subscribe မနေရရောဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရင် share လေးလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မေးသင်ရှင်ပရမောင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်ရဲ့မေးသင်္ကာ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာပရမဟောဆုံးအနေနဲ့တနင်္ဂနွေသားသမီးရဲ့ကံတာနဲ့အလောက်ကံနဲ့ပတ်သက်တဲ့နမိတ်ကတော့ချွဲကလပ်ကိုတည်ဆောင်လာတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။ဒါကြောင့်မလို့အောင်မြင်မှုတွေကိုတည်ဆောင်လာတဲ့ကံကြမ္မာနမိတ်တွေနဲ့မမပါဘူး။ယင်းနမိတ်ကကြတော့ခရီးသွားလာခြင်းတွေရဲ့အောင်မြင်ခြင်းတွေကိုညွှန်ပြတာပါနော်။ဒါကြောင့်ဒီကလပ်မှာတနင်္ဂနွေသားသမီးတွေဟာခရီးဝယ်ခရီးနှီးနဲ့ပတ်သက်တဲ့ကိစ္စတွေမှာပြုစုကြကြအကျိုးပေးခြင်း၊ကံကောင်းခြင်း၊အဆင်ပြေအောင်မြင်ခြင်းတွေကြောင့်ရတဲ့အချိန်ကာလဖြစ်ပါတယ်။ပြည်တွင်းခရီးတွေ၊ပြည်ပခရီးတွေ၊နိုင်ငံခြားခရီးတွေနဲ့ပတ်သက်ပြီးတော့အကျိုးပေးကံကောင်းတတ်တဲ့အချိန်ဖြစ်ပါတယ်။အောင်မြင်မှုတွေကိုကိုယ်တိုင်လိုက်ရှာရတာမျိုးမဟုတ်ဘဲနဲ့အောင်မြင်မှုတွေကကိုယ့်အိမ်ကိုအိမ်တကားခောက်ပြီးတော့ရောက်ရှိလာတတ်တဲ့အချိန်ကလည်းဖြစ်ပါတယ်။အဲရေချားမြေချားခကြီးတွေနောက်တစ်ခါသင်္ဘောနဲ့ပတ်သက်တဲ့ခကြီးတွေသင်္ဘောသားစာမျိုးဝတ်နဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကလည်းဖြစ်ပါတယ်နော်။ဒါမှမဟုတ်ဒီကလမှာကျွန်တော်တို့တနင်္ဂနွေသားသမီးတွေဟာအိမ်မှာငြိမ်မနေပါနဲ့နော်။အခွင့်အရေးတွေကိုတတ်နိုင်သလောက်လိုက်ပြီးတော့ရှာဖွေပါလေ့လာပါနော်။မိမိတို့ရဲ့အခွင့်အရေးတွေများစွာကြုံတတ်တဲ့အချိန်ကလည်းဖြစ်ပါတယ်။အခွင့်အရေးတွေအများကြီးလာနေတဲ့အချိန်မှာကိုကအိမ်နေမယ်နော်။ပြင်းပြင်းရေးတွေဖြစ်နေမယ်တဲ့တဲ့ကြောင်မရှိဘူးဆိုရင်ရောက်ရှိလာတဲ့အခွင့်အရေးခွင့်လန်းတွေဟာပြန်ပြီးတော့လမ်းထွက်သွားတာတွေပြန်ပြီးတော့ကန်ထွက်သွားတာမျိုးတွေဖြစ်တတ်ပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေကိုအကြံဉာဏ်ပေးချင်တာကဘာလို့လို့လို့မှမသိဘူးဆိုရင်ခရီးသွားပါ။ခရီးသွားလာခြင်းနဲ့ကိုယ့်ရဲ့အလုပ်ကံခွင့်အရေးခွင့်လန်းတွေပေါ်ပေါက်တတ်ပါတယ်။နော်ခရီးသွားလုပ်ငန်းတွေမှာအကျိုးအမြတ်ရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်။ခရီးသွားရင်းနဲ့လည်းမိကောင်းဆွေကောင်းဆရာကောင်းသမားကောင်းတွေရပြီးတော့ကိုယ့်အတွက်အလုပ်ကံခွင့်အရေးခွင့်လန်းတွေပေါ်ပေါက်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ရွှေကလပ်ထဲကနေပြီးတော့ရေတွေဖြားကြနေတဲ့နမိတ်ဖြစ်ပါတယ်။အဲ့တော့မိသားစုနဲ့ပတ်သက်တဲ့ကိစ္စတွေဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာနှလုံးစိတ်ဝမ်းအေးချမ်းသာရရှိတာတို့ကွက်ကွာနေတဲ့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေထံနေပြီးတော့တရင်ကောင်းကြရခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါလေ။လူမှုရေးနဲ့ပတ်သက်ရင်တော့တွဲလောင်းဆွဲခံရသူတဲ့နမိတ်ကြတဲ့လူတယောက်ကိုအစ်စ်ပင်မှာဇောက်တိုးတွဲလောင်းဆွဲထားတဲ့နမိတ်ဖြစ်ပါလေ။အဲ့တော့လူမှုရေးကဏ္ဍတွေနဲ့ပတ်သက်ပြီးတော့အခက်အခဲလေးတွေကြုံတွေ့ရတတ်တယ်၊အနှောက်အယှက်လေးတွေကြုံတွေ့ရတတ်တယ်၊ထင်းကောက်ကြံ့ကြခြင်းတွေကြုံတွေ့ရတတ်တယ်၊ပျက်စီးသွားစရာအကြောင်းတော့မရှိဘူး။နည်းနည်းလေးထင်းကောက်ကြံ့ကြတာမျိုးတွေဖြစ်တတ်ပါလေ။နောက်တနင်္ဂနွေသားသမီးရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံစားတာလည်းပဲညင်းသီးရမက်ကကြံပွင့်ကိုငွေကြေးကိုတည်ဆောင်လာတဲ့နမိတ်ဖြစ်ပါလေ။အောင်မြင်မှုရတဲ့နမိတ်ဖြစ်ပါလေ။ရဝင်းနဲ့ဆက်ဆံပြီးတော့ပြုလုပ်ထားတဲ့စီးပွားရေးလုပ်ငန်းတွေမှာထူးထူးခြားခြားအကျိုးအမြတ်ရတတ်တာမျိုးတွေကြုံရတတ်ပါလေ။ရဝင်းရနေပြီးတော့ကိုယ့်အတွက်ငွေကြေးအကူအညီတွေဝင်ရောက်လာတာမျိုးတွေဖြစ်တတ်ပါလေ။ငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းအင်မတန်မှကံစားတာကောင်းခြင်းတွေကြုံတွေ့နေရတတ်တဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့ကိုယ့်အနေနဲ့ငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီတွေပါလေလိုအပ်နေတယ်ဆိုရင်ရဝဲမှာရှိတဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေသို့မဟုတ်ဆရာသမားတွေဆွေမျိုးသားချင်းတွေကြီးကနေပြီးတော့လှမ်းပြီးတော့အကူအညီတွေပါလေတောင်းမယ်ဆိုရင်ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေဖို့ရှိပါတယ်။ရကြရှိတဲ့ငွေတွေချောချောမောမောရပြီးတော့ပေးဆရာရှိတဲ့ငွေတွေချောချောမောမောပေးနိုင်မဲ့တန်တရာမျိုးရှိပါတယ်နော်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဒုတ်လူလင်းဆိုတဲ့နမိတ်ကြတယ်။အရန်ကြီးစောစောရွာရွာအညာခိုက်တွေတိတိမမအညာခိုက်တွေတော့မရှိပါဘူး။ကျမ်းမာရေးညံ့နေတော့မှကျမ်းမာရေးတွေပြန်လဲပြီးတော့ကောင်းမွန်သွားမယ်တန်တရာမျိုးရှိပါတယ်။ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊ပင်နာနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကောင်းမွန်တဲ့အပြောင်းလဲတွေဖြစ်တယ်။အဆင်မပြေရကနေပြီးတော့အဆင်ပြေသွားတယ်ပရိကံဘုံဟာညာလင်းရခြင်းတွေကိုညွှန်ပြတာပေါ့နော်အဲ့တော့ပညာရေးနဲ့ပတ်သက်ရင်ထူးထွန်ခြင်းထက်မြတ်ခြင်းဖြည့်ဆိုးတဲ့စာမျိုးဝတ်တွေမှာအခက်အခဲမရှိအောင်မြင်မှုရရှိမဲ့တန်တရာမျိုးရှိပါတယ်။နောက်တနင်္ဂနွေသားသမီးတွေရဲ့ခြေရဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့ကံစားတာမှာကြတော့ကျဲပွင့်နှစ်ပွင့်တဲ့နမိတ်ကြပါလေ။ကျဲပွင့်နှစ်ပွင့်ဒီ infinity အနန္တတကောသိတိစပိုင်းကြတဲ့မှာလှက်လဲနေတယ်လှက်ပတ်လဲပတ်နေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အဲ့တော့ခြေရဲ့နဲ့ပတ်သက်ရင်သူလည်းပဲကောင်းသောအပြောင်းလဲတွေဖြစ်မယ်။စိတ်ချမ်းသာရခြင်းတွေကြုံမယ်စိတ်ပျော်ရွှင်ရခြင်းတွေကြုံမယ်လက်ဆောင်ပန်းတာတွေရတတ်တယ်ကိုယ့်ချစ်သူကြောင့်ကိုယ့်အိမ်တော်ဘက်ကြောင့်စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါလေ။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အရာကတော့အနဲ့ရောင်ရဲ့အပြာရောင်ပဲဖြစ်ပါလေ။ခြေထိုးတာတွေကံစားမဲ့ထိုးတာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်တော့ခွန်အစား6ဆုံး6စား9ဆုံးစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။ညသောပြားချင်းကိုတော့မြတ်ကြီးကိုနှင်းစီပန်းကတ်လူပူတော်ပြီးတော့ဆူတောင်းပါအညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါလေ။တို့ရမေးဆွေတွေအားလုံးကိုယ်ကျန်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့ဒိုရာဆန္ဒတလုံးတဝါတည်းရရှိနိုင်ကြပါစေ။ကျန်းတဲ့အောင်လို့ဆောင်းတိုင်းမြောက်ကြပါစေလို့ဆုတောင်းမေတ္တာများအားလုံးကိုလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်။ပထမဆုံးအနေနဲ့တနင်္လာသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကဒုတ်ချောင်းချောင်းဆိုတဲ့နေကတာနမိတ်ဖြစ်ပါတယ်။ဒုတ်ချောင်းချောင်းနမိတ်မှာဒါမြင်းသီးရဲမဲ့တယောက်ကပါနော်။တန်ငိမ့်ချမ်းရဲတွေကိုကိုးစားပြုတဲ့တန်လင်ကအုတ်ထုတ်ကိုစောင်းထားတဲ့တန်လင်ကွယ်ပန်းကုန်းကိုတဲဆောင်လာတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။နောက်ကနေပြီးတော့သူ့ကိုကူညီနေတဲ့ပန်းပိုးပေးနေတဲ့စစ်တီရဲမဲ့ဘူပါတယ်အပြည့်စုံနဲ့ခြိတက်လာတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်အောင်မွဲရယူပြီးတော့ပြန်လာတဲ့နမိတ်ဖြစ်ပါတယ်။ဒါကြောင့်မလို့တနင်္လာသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ရာဘာဖြစ်ချင်လဲတေသာဘောဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့လိုဖြစ်နိုင်ဖို့အတွက်အဲ့လိုအောင်မြင်နိုင်ဖို့အတွက်လည်းနောက်ကနေပြီးတော့အဖက်ဘက်ကနေပြီးတော့နိုင်ဝိုင်းမဲ့လက်အောင်ငယ်သားလိုပုံကိုယ်လေးလုံးပေါ်ကိုင်းမဲ့ပုံကိုယ်လေးများစွာရရှိတတ်တဲ့ရှိနေတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကဘာဖြစ်ချင်လဲဖြစ်နိုင်တဲ့ကံကြမ္မာစိုးမိုးနေတာပေါ့နော်။
နောက်ဒေနသာသမီးတွေကဒီကလာမှာအလုတ်ကင်တဲ့ပတ်သက်ရင်အင်္ဂလမကန်တာတာကောင်းတယ်အလိုချင်းတဲ့အလုတ်တွေရတတ်တယ်နောက်လက်ရှိကိုတာဝန်ယူရတဲ့အလုတ်ကင်တဲ့ပတ်သက်ပြီးတော့ကောင်းမွန်တဲ့လုံပေါ်ကင်ပတ်တွေရဲ့ကုညီပံပိုးပေးမှုနဲ့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အထက်လူကြီးတွေဆရာသမားတွေရဲ့ကုညီပံပိုးပေးမှုကိုရတတ်တဲ့အချိန်ကာလဖြစ်ပါတယ်မိသားစုဟာတိုင်းဝိုင်းပြီးတော့ကိုယ့်ကိုကုညီပံပိုးပေးမှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒေနသာသမီးတွေကဒီကလာမှာတူကောင်းတယောက်ကောင်းအောင်မြင်ဖို့စ조사တာတဲ့စာရင်အသင်ပင်နဲ့အဖွဲ့သားအားလုံးနဲ့မိသားစုအားလုံးနဲ့ကောင်းတိုင်ပင်စိုးတိုင်ပင်ပြီးတော့အောင်မြင်မှုရအောင်ကိုယ့်ရဲ့အောင်မြင်မှုကိုမျှဝေတင်တဲ့အချိန်ကာလဖြစ်ပါတယ်။ခရီးနဲ့ပတ်သက်တဲ့ကန္တာတွေပြည်တွင်းခရီးတွေပြည်ပခရီးတွေကောင်းပါတယ်။အလုတ်ကန်ခွင့်ရခွင့်လန်းတွေများစွာရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်။အောင်မြင်ခြင်းနဲ့အတွဲကိုယ်ကအပတ်တကုတ်စ조사နေတဲ့အားထုတ်နေတဲ့ကိစ္စတွေကလည်းပဲရက်ပိုင်းလာပိုင်းတွေမှာအောင်မြင်မှုနှမိတ်တွေတည်တည်တသာထင်ရှားလာလိမ့်မှာဖြစ်ပါတယ်။အဲ့တော့အဖက်ဖက်ကနေအဆင်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းအောင်မြင်ခြင်းနောက်ကနေပြီးတော့ကုညီပံပိုးပေးမယ်အချိန်ကာလမျိုးတွေရတတ်တယ်စီးတော်ရင်ရမယ်ဆိုတော့ရင်ရထားဝင်တတ်ပါတယ်ကားတွေပါတွေဝင်တတ်တယ်မော်တော်ဆိုင်ကယ်တွေဝင်တတ်တယ်နော်မြင်းနမိတ်ညွှန်ပြတာပါနော်နမိတ်နှစ်ကဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ဒုစရချောင်းကောင်းကင်ကနေပြီးတော့ပြန်တန်းလာတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ဒီချိန်မှာကိုယ့်အချီကိုကွဲကွန်နေတဲ့ဆွေမျိုးသားချင်းတွေပြန်လည်ပြီးတော့送သီးရတတ်တယ်ဆွေမျိုးသားချင်းတွေကိုယ့်အိမ်ကိုအလဲရောက်စီလာတာမျိုးတွေဖြစ်တတ်ပါတယ်သူတို့နဲ့အတူမင်္ဂလာသတင်းစကားတွေပါလာတာမျိုးတွေကြုံရတတ်ပါအဲ့တော့ဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းတွေကံကောင်းခြင်းတွေအဆင်ပြေခြင်းတွေဖြစ်တတ်ပါတယ်နောက်လူမှုရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ရဲပဲရဲပေါ်ရဲပဲနဲ့တူတဲ့မိတ်ဆွေအပေါင်းအသင်းတကယ်ချင်းရတတ်တာမျိုးညွှန်ပြတယ်။ဒါပေမဲ့နှစ်ယောက်တုံးကလည်းအဆင်မပြေတဲ့အခြေအနေမျိုးတွေကြုံတယ်ပေါ့။အဲ့တော့ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတကယ်ချင်းတွေအဆင်မပြေတာကိုကိုယ်ကလည်းမကူညီနိုင်ဘူး။အဲသူတို့အဆင်မပြေတာကိုကိုယ်မကူညီနိုင်တယ်လို့ကိုယ်အဆင်မပြေတာကိုလည်းသူတို့ကမကူညီနိုင်တဲ့အနေအထားမျိုးရှိနေတတ်ပါတယ်။ငွေချင်းနဲ့ပတ်သက်ပြီးတော့ရုပ်ရည်ရဲ့ငွေတွေဆုံးရှုံးသွားလို့နစ်မြုပ်သွားလို့ဝမ်းနည်းနေတဲ့ပူဆွေးနေတဲ့ကံကြမ္မာနမိတ်ကြပါတယ်။ဒါကြောင့်ပတ်စံချီတာငှားတာအာမခံတာအဆင်မပြေပါဘူး။ဆုံးဖြတ်ချက်မှာရွံ့တဲ့အတွက်အကျိုးမပေးဖြစ်တတ်ပါလေ။လောင်းကစားနဲ့ပတ်သက်တဲ့လုပ်ငန်းတွေကတော့မလုပ်တာအကောင်းဆုံးလို့ပဲပြောရမှာဖြစ်ပါလေ။ငွေချင်းနဲ့ပတ်သက်ရင်သုံးပြတ်ချက်နော်တစုထိုးတစောက်ကန်သုံးပြတ်လုပ်ကန်ချင်းရှောင်ဖို့အကြံပေးပါလေနော်။ကျမရင်းနဲ့ပတ်သက်ရင်တော့အရင်ဆိုးဆိုးရွားရွားညံ့ခိုင်မရှိပါဘူး။နော်အလုပ်ကန်တွေမောပန်းနေတယ်အလုပ်များတဲ့အတွက်ပင်ပန်းနေပင်ပန်းတဲ့အတွက်ကိုယ့်ရဲ့ energy ရုပ်လျော့လာပေါ့။အဲ့လိုမျိုးလေးတော့ကျမရင်းနည်းနည်းပါးချူကြတတ်တယ်နည်းနည်းပါးညံ့တတ်တယ်။အရင်ဆိုးဆိုးရွားရွားကြီးတော့မဖြစ်ပါဘူး။တင်တိုင်းနဲ့ပတ်သက်တဲ့ကိစ္စအတင်းနဲ့ကတည်းကပတ်သက်တဲ့ကိစ္စတွေမှာကျတော့ဖုန်းတော်ကြီးဆိုတဲ့နမိတ်ကြပါတယ်ဖုန်းတော်ကြီးနမိတ်ကကျတော့အင်မတန်မှကောင်းပါတယ်အဲ့တော့ပညာရေးကိစ္စတင်တန်းကိစ္စစောင်းမဲ့ဖြစ်သူခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်အခြေရဲ့အင်တော်ကြီးနဲ့ပတ်သက်ရင်တော့တဖူးဆိုတာအယူကတ်ကြပါတယ်အယူကတ်ဆိုတာတစုထိုးလို့ရင်ခြင်းမှာရောက်တဲ့မှာကျသွားတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့အင်တော်ကြီးတွေကိုယ့်ရဲ့အခြေရဲ့တွေကိုယ်အနစ်နစ်လာလာတိဆောက်ထားတဲ့အခြေရဲ့အင်တော်ကြီးမိသားစုဘဝတွေဟာဘာမဟုတ်တဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်လေးတစ်ခုမှားလိုက်တာနဲ့ရောက်တဲ့ကိုကျသွားနိုင်တယ်ကွဲကွာသွားနိုင်တယ်ပြိုကွဲသွားနိုင်တယ်ပျက်စီးသွားနိုင်တယ်နမိတ်ဖြစ်ပါတယ်အဲ့တော့အယူကတ်ကြတဲ့အတွက်အဆင်မပြေပါဘူးနောက်ဒီချိန်မှာဘာမှမဆုံးဖြတ်တာအကောင်းဆုံးလို့ပဲအကြံဉာဏ်ပေးချင်ပါအခြေအနေနဲ့ပတ်သက်ရင်ကွဲမလားပေါ့မလားရွေးချယ်မလားအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကွဲမလားပေါ့မလားဘာမှမဆုံးဖြတ်ပါနဲ့ဟုတ်ကိတ္တကနာအခြေအနေစောင့်ကြည့်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒင်းလာသားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အကြောင်းဆိုရင်နင်းညိုရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်ခီတော့တာတွေကံသမဲတို့တာတွေဝါလနာပါတယ်ဒင်းလာသားသမီးတွေဆိုရင်သုံးစာငါးစုံငါးစာသုံးစုံစတဲ့နံပါတ်တွေကိုရှာပြီးတော့တွေ့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစပယ်ပန်းစေကုန်ကလူပူတော်ပြီးတော့ဆူတော်မှာအညာကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်။ဒနလသာသမီးမိတ်ဆွေအပေါင်းကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။လိုရာဆန္ဒတလုံးတစ်ပါးလည်းရရှိနိုင်ပါစေ။ကျန်တဲ့အောင်လို့စောင့်တိုင်းမြောက်ကြပါစေလို့ဆုတောင်းမေတ္တာများ။အင်္ဂါသာသမီးတွေအတွက်ပထမဆုံးကြားလာတဲ့တေရောနမိတ်က The Stars ဆိုတဲ့နမိတ်ဖြစ်ပါတယ်။တေရောနမိတ်မှာအဝိမပါတဲ့နမိတ်ပုံစံမျိုးဖြစ်တဲ့အတွက်ကျွန်တော်တို့နမိတ်ပုံကိုတော့မပြတော့ပါဘူးနော်။အဲ့တော့ Death Star ကမှာကျဲပွင့်နေတပွင့်တပွင့်၃ပွင့်၄ပွင့်၅၆၇ပွင့်၈ပွင့်အဲ့တော့စီပွင့်ကြီးတယ်အဲ့လမှာကျဲပွင့်ကြီးတခုထုံးလင်းတောက်ပါနေတယ်ဒီဘမျိုးရေရေသွန်းလောင်းချနေတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ဒီနမိတ်ကအနုပညာတွေနဲ့ပတ်သက်တယ်နော်တောက်ကြကြုံနဲ့ပတ်သက်တယ်စာပေဂိတယတအရာတွေနဲ့ပတ်သက်တဲ့နမိတ်ဖြစ်ပါတယ်အဲ့တော့ဒီချိန်မှာဒူဝင်ကျက်ကကအောင်မြင်ယုံမြမကနမိတ်ကြီးချင်းတွေကိုပါတွဲဆက်ပြီးတော့နမိတ်ဖတ်လို့ရတဲ့နမိတ်ဖြစ်ပါတယ်အဲ့တော့အနုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာတူတူတကြအောင်မြင်မှုရတတ်ပါတယ်ဒီကလောက်မှာကျွန်တော်တို့ဂိတနဲ့ပတ်သက်တာရုပ်ရှင်နဲ့ပတ်သက်တာသဘင်နဲ့ပတ်သက်တာစာပေနဲ့ပတ်သက်တဲ့အဓိကတော့အနုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာတူတူကြကြအကျိုးပေးခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအတွက်အနေနဲ့အနုပညာလုပ်ငန်းတွေလုပ်မယ်ဆိုရင်ပို့ပြီးတော့ထွန်းပေါက်ခြင်း၊အောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါလေ။ဒါမှမဟုတ်ရေးရေးသွန်းလောင်းနေတဲ့နမိတ်ဖြစ်တဲ့အတွက်ဒီချိန်မှာမိမိတို့ရဲ့စေဝါးရေးလုပ်ငန်းဆောင်တာတွေကိုရင်းနှီးမြှုပ်နှံမှုတွေထပ်ပြီးတော့ထပ်မံပြီးတော့လုပ်ကိုင်မယ်။ထပ်မံပြီးတော့တိုးချဲ့မယ်ဆိုရင်လည်းမှန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်တဲ့အတွက်ဒီမှာလုပ်တင်တဲ့အချိန်ကာလဖြစ်ပါလေ။နောက်ကောင်းသောအပြောင်းလဲတွေဖြစ်တတ်ပါလေ။အဲ့တော့ဝန်ထမ်းလို့အပြောင်းလဲလုပ်နေတဲ့အင်္ဂါသားသမီးတွေအလုတ်မှာနေရာတိုင်းကအပြောင်းလဲလုပ်ဖို့အလုတ်ကင်အပြောင်းလဲလုပ်ဖို့အိမ်အပြောင်းလဲလုပ်ဖို့စူးစမ်းနေတဲ့အင်္ဂါသားသမီးတွေအတွက်ဆိုရင်တော့အပြောင်းအချွတ်ကိစ္စတွေအပြောင်းလဲကိစ္စတွေထူးထူးခြားခြားအဆင်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်တယ်။တခုတတိထားမှာကအင်္ဂါသားသမီးတွေအတွက်ဒီကလမှာကံလဲကောင်းတယ်အဆင်လဲပြေတယ်အောင်လဲအောင်မြင်တယ်ဒါပေမဲ့နာမည်ကြီးထမင်းငတ်ဆိုလိုပဲပတ်စံတွေဘလောက်ရရပတ်စံတွေဘလောက်ဝင်ဝင်လက်ထက်မှာပြစရာမရှိဖြစ်နေတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ပတ်စံမရှိဘူးလားဆိုတော့ရှိတယ်။အဲ့ဒီပတ်စံတွေဘာမှလဲဆိုတော့လေပြစရာမရှိဘူး။အဲ့လိုမျိုးအခြေအနေမျိုးတွေ
ကျုံနေရတဲ့အချိန်ကာလဖြစ်ပါတယ်။ဒါမှမဟုတ်ဒီအချိန်မှာလက်ထဲမှာငွေမမြဲတတ်ဘူး။နော်ငွေကုန်ကြီးကအလွန်အမြဲများတတ်တယ်။ဘာမဟုတ်တဲ့ကိစ္စလေးတွေကိုအကြောင်းပြုပြီးတော့ပတ်စံတွေကုန်နေတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့စီးတဲ့ရေစဲတဲ့ကစင်းဖြစ်အောင်ဝင်ငွေနဲ့ထွက်ငွေမျှတအောင်လုပ်တင်ပါတယ်။အကြွားဝါမှုကြောင့်လည်းငွေကုန်ကြီးကများတတ်ပါတယ်။ကို့မှာရှင်းရှင်းရှိတဲ့အနေအထားလောက်တွေပြုလုပ်တင်ပါတယ်နော်။နံပါတ်နှစ်ကဆွေးမျိုးသားချင်းတွေနဲ့ပတ်သက်တဲ့နိမိတ်ကကြတော့ခွဲပလန်သုံးလုံးကိုကိုင်းမြောက်ပြီးတော့အောင်ပွဲခံနေတဲ့နိမိတ်ကြတယ်အဲ့တော့မိသားစုနဲ့ပတ်သက်တဲ့ကိစ္စတွေဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ကိုယ့်ရဲ့ဆွေမျိုးသားချင်းတွေကကိုယ့်ကိုတိုင်းဝိုင်းပြီးတော့အောင်မြင်အောင်ပြုလုပ်ပေးနိုင်တဲ့ကံတာမျိုးရှိပါဆွေမျိုးသားချင်းတွေရဲ့အလှူကိစ္စတွေမင်္ဂလာကိစ္စတွေအလုပ်ငန်းကိစ္စတွေမှာလည်းပဲကိုကအားတက်တရောတိုင်းဝိုင်းလုပ်ပေးခြင်းအပြင်ကိုပါရောပြီးတော့အောင်မြင်မဲ့ကံတာမျိုးရှိပါတယ်လူမှုရေးနဲ့ပတ်သက်ရင်တော့ကျဲပွင့်ဧကရီဆိုတဲ့နိမိတ်ကြတဲ့အတွက်လူမှုရေးစိုးစိုးရွားရွားအတိုက်ခိုက်တွေအနှောက်အယှက်တွေကြီးကြီးမားမားအတိုက်ခံတွေအနှောက်အယှက်တွေမရှိပါဘူးမမြင်ပါဘူးနော်ငွေချင်းနဲ့ပတ်သက်တဲ့ကံတာတာတော့တက်လက်ပါဆိုတဲ့နမိတ်ယောက်ျားတရားမိန်းမတရားကောင်းကင်တမန်တော်ရဲ့ရှိတော်အောင်မှာချက်ချင်းမြတ်တာတရားတွေနဲ့သစ္စာပြုနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့မေကြလာတဲ့နမိတ်ကလည်းအခြေရနဲ့ပတ်သက်တဲ့ကံတာတာကြလာတဲ့နမိတ်ကလည်းတက်လက်ပါဆိုတော့အင်မတန်မှကောင်းတယ်ပေါ့နော်ချက်တုနဝူ sorry ငွေချင်းနဲ့ပတ်သက်တဲ့ကံတာတာကြလာတဲ့နမိတ်ကလည်းချက်တုနဝူကတ်ဆိုတော့အင်မတန်မှကောင်းတယ်ငွေချင်းနဲ့ပတ်သက်ပြီးတော့ကံတာတာအင်မတန်ကောင်းတယ်ငွေချင်းကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းတွေကြုံမယ်စွန့်စားပြီးတော့အောင်မြင်မှုရတတ်တယ်အဲ့တော့ပတ်သက်ကိစ္စနဲ့ပတ်သက်ပြီးတော့စွန့်စားမဲ့ကိစ္စတွေချင်းဒီကလာမှာအင်္ဂါသားသမီးတွေအနေနဲ့ရဲရဲသားစွန့်စားတင်တဲ့အချိန်ကာလဖြစ်ပါတယ်။စွန့်စား၍လောက်ကန်ချင်းကြောင့်ငွေချင်းနဲ့ပတ်သက်တဲ့ကံတာတွေအဆင်ပြေသွားတတ်တယ်။နောက်တစ်ခုကမိမိတို့ကိုယ်ကိုယ်ရာယုံကြည်ရာဘာသာတရားအလိုက်နော်စူတောင်းတင်အဖြစ်လဲငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေနိုင်တာပါနော်။နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်ရှင်ပြန်ထားမြောက်ဆိုတဲ့နိမိတ်ကြတယ်။တရားနေပြီးတော့ပြန်ရှင်တဲ့နိမိတ်ပေါ့။အဲ့တော့ကျမ်းမာရေးညံ့နေရနေပြီးတော့ကျမ်းမာရေးကောင်းလာလို့ကျမ်းမာရေးစိုးစိုးရွားရွားညံ့နေရတယ်ကျမ်းမာရေးပြန်လဲကောင်းမွန်လာတာမျိုးတွေကြုံရတတ်တယ်။ပြင်သာရေးနဲ့ကိစ္စတင်တဲ့ပတ်သက်တဲ့ကိစ္စတွေမှာကိန်းသွားဗရင်နိမိတ်ကြတယ်။အိမ်တမ်းမှာကောင်းတယ်။အခြေအနေတော်ရင်းနဲ့ပတ်သက်ရင်တော့ agree ဆိုတဲ့နမိတ်ကြတယ်။လက်ညှိုးညွန်ရာရေးဖြစ်တဲ့သင်္ကေတနမိတ်ဖြစ်တယ်။စီးတဲ့ဥစ္စာပြည့်စုံတဲ့နမိတ်ဖြစ်တယ်။အဲ့တော့မိမိထက်အဆသရရာတာလွန်သောသူတွေနဲ့တွေ့ဆုံရတတ်တယ်၊ကြုံကြရတတ်တယ်၊ချစ်သူဖြစ်တတ်တယ်၊အိမ်တော်ပဲဖြစ်တတ်တယ်၊ဖူးစာဆုံရတတ်တယ်။အိမ်တော်တွေမှာဆိုရင်တော့သားသမီးတို့ရင်သွေးရတနာတွေထွန်းကားတတ်တယ်။ထွန်းကားတဲ့သားသမီးရင်သွေးရတနာတွေလွန်စွာအကျိုးပေးတဲ့သားသမီးရင်သွေးရတနာမျိုးဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။အဲ့တော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အနီရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်။ဒီတို့ဓာတ်တွေကံသမဲတို့ဓာတ်တွေကိုဝါသနာပါတဲ့နော်အင်္ဂါသားသမီးတွေဆိုရင်တဲ့စာနှဲ့စုံနှဲ့စာတဲ့စုံစားတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံလို့ကောက်ဆွဲကတ်လူပူတော့ပြီးတော့ဆူတောင်းလိုက်ပါ။အញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာစံတာရရှိသွားစီမှာဖြစ်ပါတယ်။ဆွဲမိတ်ဆွေတွေအားလုံးကိုယ်ကြီးကျမ်းမာခြင်းစိတ်ကျမ်းသာခြင်းနဲ့ပြည့်စုံကြပါစေ။လိုရာစံတာတစ်လုံးတစ်ပါးနဲ့ရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းနှံမြောက်ကြပါစေလို့ဆူတောင်းမြတ်တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်အဲ့တော့ဘရိုသားသမီးတွေအတွက်နံပါတ်1ကြလာတဲ့ဒေရောနမိတ်ကဒုတ်ချောင်း2ချောင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒီနမိတ်ကဆိုရင်တော့လက်တစ်ဘက်ကကဘာလုံးကိုကင်ထားတယ်လက်တစ်ဘက်ကဒုတ်ချောင်းကိုကင်ထားတဲ့နမိတ်ဖြစ်ပါအဲ့တော့ကျွန်တော်တဲရောကတ်ဒီမှာဆိုရင်တော့အဲ့တော့ကဘာဒုတ်ချောင်းနမိတ်ဒီအသေးတစ်ပန်းစတင်ခြင်းမွေးဖွားခြင်းတွေကိုညွှန်ပြတဲ့နမိတ်ဖြစ်တယ်ကဘာလုံးကတော့ရက်ဝဲတွေနိုင်ငံသားတွေပြည်ပတွေနဲ့ပတ်သက်တဲ့နမိတ်ဖြစ်ပါအဲ့တော့ဘရိုသားသမီးတွေအတွက်ဒီကလာမှာရက်ဝဲနဲ့ပတ်သက်တဲ့ခရီးတွေသူတို့ကြကြအကျိုးပေးခြင်းကံကောင်းခြင်းအဆင်ပြေခြင်းဖြစ်တတ်ပါတယ်အောင်မြင်မှုရခြင်းတွေလည်းဖြစ်တတ်တဲ့အချိန်ကာလဖြစ်ပါလူမျိုးသားဘာသာကြားနိုင်ငံသားတွေလွန်စွာအကျိုးပေးတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ဒီပါကိုပြည်စည်းပို့တာတွေယူတာတွေနော်တည်ဆောင်တာတွေနဲ့ပတ်သက်ပြီးတော့အကျိုးအမြတ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နိုင်ငံသားပြည်တွင်းပြည်ပါ export import စတဲ့အလုပ်ကိုင်းတွေနဲ့ပတ်သက်ပြီးတော့အကျိုးအမြတ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒီပါနိုင်ငံသားတိုင်းပြည်တွေကနေပြီးတော့အခွင့်အရေးတွေအခွင့်အလမ်းတွေများစွာကိုယ့်စီကိုဝင်ရောက်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာဆိုရင်တော့ကျွန်တော်တို့ကုန်ကယ်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားအကျိုးပေးတတ်တယ်ပေါ့နော်။အယောင်ဝယ်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားအကျိုးခံစားခွင့်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဗုဒ္ဓဘာသာသမီးတွေကမိမိတို့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးတော့ယင်းဒီမြုပ်နှံဖို့အတွက်မတုံ့ဆုံတင်ပဲနဲ့အင်တာအားနဲ့ယင်းဒီမြုပ်နှံပြီးတော့အောင်မြင်မှုရတတ်တဲ့အကျိုးအမြတ်ရတတ်တဲ့အချိန်ကာလဖြစ်တယ်။အဓိကတော့နိုင်ငံသားနဲ့ပတ်သက်တဲ့လူမျိုးသားဘာသာကြားနဲ့ပတ်သက်တဲ့ကိစ္စတွေမှာသူတို့ကြကြအကျိုးပေးခြင်း၊ကံကောင်းခြင်း၊စိတ်ချမ်းသာရခြင်း၊အောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်တယ်။ရပွဲရအဆက်အသွယ်ကောင်းတွေ၊အကူအညီကောင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့စွန့်စားဖို့အတွက်အသင့်တော်ဆုံးအချိန်ကာလလို့အကြံပေးခြင်းပါတယ်နော်။ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့မတော်တဆတောင်းတဲ့တရားအတိုက်ခံဖြစ်တတ်တယ်အနှောက်အယှက်ဖြစ်တတ်တယ်အဆင်မပြေဖြစ်တတ်ပါတယ်လူမှုရေးနဲ့ပတ်သက်တဲ့ကံတာမှာကြတော့လူမှုရေးတွေကြောင့်ငွေကြေးဆုံးရှုံးတာလူမှုရေးတွေကိုအကြောင်းပြုပြီးတော့ငွေကြေးတွေကိုပိုင်ကိုင်တဲ့ငွေကြေးတွေတဲတဲ့ရေတုံတလို့ဖြစ်သွားတာမျိုးတွေဖြစ်တတ်ပါအပေါင်းအင်းရဲ့စကားကိုနားယောင်မိတဲ့အတွက်ဆုံးရှုံးနှိမ့်ယုတ်သွားတာမျိုးတွေကြုံရတတ်ပါတယ်ဒါကြောင့်မလို့အကောင်းဆုံးအဖြစ်တော့လူမှုရေးကဏ္ဍနဲ့စီးပွားရေးကဏ္ဍကိုသွားပြီးတော့မယောထွေးပဲနဲ့ပေါ့နော်အေးတန်ရင်လေးဖွဲ့ထားရင်ပို့ပြီးတော့ကောင်းမယ်လို့အကြံဉာဏ်ပေးခြင်းပါနောက်ငွေကြေးနဲ့ပတ်သက်ရင်တော့စွမ်းအားခြင်းတရာအတကုံအားထည့်ပြီးတော့ရုန်းကန်မဲ့အချိန်ကာလဖြစ်ပါငွေကြေးနဲ့ပတ်သက်ပြီးတော့အကြက်တဲကြုံမယ်အခက်အခဲကြုံမယ်ဒါပေမဲ့အဲ့ဒီကြုံတဲ့အကြက်တဲတွေအခက်အခဲတွေကနေပြီးတော့မိမိရဲ့ဇွဲလုံးလာဝရိယနဲ့ယုံထွက်လိုက်တဲ့အချိန်မှာအောင်မြင်သွားတာတို့အဆင်ပြေသွားတာတို့ဖြစ်တဲ့နမိတ်ဖြစ်ပါအဲ့တော့ infinity နဲ့တင်သားတယ်ကေတရာသာချင်းသိမင်းကိုစွမ်းအားကြီးတဲ့မိမတယောက်ကဖန့်ချုပ်တဲ့နမိတ်ဖြစ်ပါအဲ့တော့အကြက်တဲကတော့တေတာပေါင်းကြုံတတ်တယ်အခက်အခဲကတော့တေတာပေါင်းကြုံတတ်တယ်ငွေကြေးရစရာလေးမရတာပေးစရာလေးမပေးတာလောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေမှာဆုံးချုံနှင်းမြုပ်မှုတွေများတာကြုံတတ်ပါကြုံပေမဲ့လည်းကိုယ့်က
ဆွဲလုံးလာဝရိယနဲ့ကြိုးစားမယ်ဆိုရင်ဧကမုတ်ချအစဉ်ပြတတ်ပါတယ်။နောက်ကျမ်းမာရေးနဲ့ပတ်သက်တော့ just get တဲ့ just get ဆိုတော့ကျမ်းမာရေးအတွက်အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုချမှတ်ရတတ်ပါတယ်။ဒီနာရေးနဲ့ပတ်သက်တဲ့ကိစ္စအတင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့ကျဲပွင့်လူလင်းဆိုတဲ့နမိတ်ကြတဲ့အတွက်ကင်မရာမကောင်းပါတယ်နော်။ရဝဲကိုကြောင်းသားတရားလာလို့ရဝဲဟာကြောင်းခေါ်လာရတာလို့သတင်းကောင်းကြားတွေကြုံရတတ်ပါတယ်။နိုင်ငံသားနဲ့ပတ်သက်ပြီးတော့အဆက်အသွယ်ရခြင်းတွေကြုံရတတ်ပါတယ်။အခြေရေးနာရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒီမှာကိုယ့်ကိုယ်ကိုကာကွယ်ရတဲ့နမိတ်ကြပါတယ်နော်။ကိုယ့်ကိုယ်ကိုကာကွယ်ရတာနော်။ကိုယ်ကာကွယ်ရတဲ့နံပါတ်1နံပါတ်2ကရန်ရည်အပြုတ်ခံရတာမျိုးကြုံရတတ်တယ်ဆွဆွဲပုတ်ခတ်ခြင်းခံရတတ်တယ်အမှန်နာပါပြောခြင်းတွေခံရတတ်တယ်ဘာကြောင့်လဲဆိုတော့နောက်မှာကျွန်တော်မုံတိုင်းထန်နေတယ်ဆိုတဲ့နေကတာနမိတ်ဖြစ်ပါအဲ့တော့ဗုဒ္ဓဘာသာတွေရဲ့အိမ်တော်အခြေအနေနဲ့ပတ်သက်ရင်ကိုယ့်အကုန်နဲ့ပတ်သက်တဲ့လူနဲ့သူ့ရဲ့ဆွေးမျိုးသားချင်းတွေသူ့ရဲ့ဥမာအပေါင်းအသင်းတွေမိတ်ဆွေတကယ်ချင်းတွေဟာဝိုင်းပြီးတော့ကိုယ်အမှန်နာပါပြောဆိုတာမျိုးတွေခံရတတ်ပါတယ်ဒီမှာဒေါ်လာထွက်စရာကောင်းတဲ့အဖြစ်ပြန်မျိုးတွေပါနော်ဒီမှာမဟုတ်တာတွေအဟုတ်လုပ်ပြီးတော့နော်အာသူကမရှုပ်ခန်းနဲ့ရှုပ်တယ်ဆိုတာမျိုးမလိန်တဲ့ဘက်နဲ့လိန်တယ်ဆိုတာမျိုးကလင်ကတိမလို့ပါနဲ့ကလင်ကတိလို့ပါတယ်ဆိုတာမျိုးအဲ့လိုမျိုးဝိုင်းဝင်းပြီးတော့ဆွဆွဲပြောဆိုခံရတဲ့အတွက်ကိုကကိုကိုကိုကာကွယ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အိမ်တော်ကလေးမှဆိုရင်လည်းဒီလိုပဲရောက်ကမနဲ့အဲယောက်ျားနဲ့ကဝိုင်းပြီးတော့ကိုကိုတိုက်ခိုက်တာမျိုးတွေကြုံရတတ်ပါတယ်။ကိုကိုလုံးဝနေခြင်းသိမ့်မရှိတဲ့အနေအထားဒီလွင့်စင်ထွက်သွားလောက်တဲ့အနေအထားဒီဖြစ်အောင်ဝိုင်းဝင်းတိုက်ခိုက်တာမျိုးတွေကြုံရတတ်ပါ။ဒါနဲ့သူ့ရဲ့တရားတော်နမိတ်ကတော့ကိုကိုကိုကာကွယ်ပါ။ဘယ်အရာကကိုအတွက်လက်နက်ဖြစ်နိုင်လဲဆိုရင်အမှန်တရားကိုလက်ခံထားပြီးတော့ကာကွယ်ရမယ့်အခြေအနေမျိုးရှိပါတယ်နော်။အဲ့တော့ဗုဒ္ဓဘာသာတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အဖြူရောင်ရယ်နီညိုရောင်ရယ်ကောင်းပါလေ။ဒီတော့ဓာတ်ကြီးကံစမ်းမဲ့တို့ဓာတ်ကြီးဝန္ဒနာပါလေဗုဒ္ဓဘာသာတွေဆိုရင်နှဲ့စာအဲ၃စုံတို့၃စာနှဲ့စုံတို့စတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကြံရည်ကတ်လို့ပူဇော်ပြီးတော့ဆုတောင်းပါ။အညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေ။ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးလည်းကိုကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒတလုံးတစ်ပါးရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်းနိုင်ကြကြပါစေ။ဆုတောင်းမြတ်တော်များလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်။ကျားလာကလေးသားသမီးတွေအတွက်ပထမဆုံးကြားလာတဲ့တေရောနမိတ်ကခွဲပလားရှစ်လုံးဆိုတဲ့တင်ကြတာနမိတ်ဖြစ်ပါတယ်။ခွဲပလားရှစ်လုံးဆိုတဲ့နမိတ်မှာခွဲပလားရှစ်လုံးရှိတယ်ပေါ့နော်။အဲ့ဒီခွဲပလားရှစ်လုံးကိုလူတယောက်ကကြောခိုင်းသွားတယ်၊စွန့်ခွာသွားတယ်၊တန်ဝေကရရသွားတယ်ဆိုတဲ့တင်ကြတာနမိတ်ဖြစ်ပါတယ်။အဲ့တော့ကျားလာကလေးသားသမီးတွေကဒီကလာမှာအဲလက်ရှိလုပ်နေတဲ့အလုပ်ကိုစိတ်ကုန်နေတတ်ပါတယ်။အလုပ်ကအဆင်မပြေဘူးလားဆိုတော့အဆင်ပြေပါတယ်။အလုပ်ကလာတာမကောင်းလားဆိုတော့လာတာကောင်းတယ်။အထက်လူကြီးနဲ့အဆင်ပြေတယ်။လုံးဖို့ခိုင်းမဲ့တဲ့နယ်လည်းအဆင်ပြေတယ်။ပတ်သက်မရဘူးလားပတ်သက်လည်းရတယ်ဒါပေမဲ့အလိုလိုနေနေကိုကအဲ့ဒီအလုပ်ကိုစိတ်ကုန်နေတာတို့အဲ့ဒီအလုပ်ကိုညှင်းငွေနေတာတို့အဲ့လိုမျိုးတွေဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်လက်ရှိလုပ်နေတဲ့ကိုပိုင်စီးပွားရေးလုပ်ငန်းတွေကအောင့်မြင်နေတယ်ဒါပေမဲ့ဆက်ပြီးတော့မလုပ်ချင်တော့ဘူးဘလို့ဖြစ်တယ်မသိဘူးအလုပ်ထဲကိုမသွားချင်တော့ဘူးအလုပ်ကလူတွေနဲ့မတွေ့ချင်တော့ဘူးအဲ့လိုမျိုးစိတ်လေးနေတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကိုကိုတိုင်းစူးစမ်းပန်းစားနဲ့တိဆောက်ထားတဲ့ဘဝလမ်းကြီးတွေကိုကိုကိုတိုင်းစိတ်ကုန်နေတာမျိုးတွေဖြစ်တတ်တယ်။အဲ့တော့ဒီကာလမှာစိတ်ရောဂါလို့ကိုကိုတောင်ထင်မိတတ်တာပါနော်။ငါများဘာဖြစ်နေလဲပေါ့။ငါများစိတ်ရောဂါဖြစ်နေလား။အမှန်စိတ်ကစားစရာဝင်နေပြရမလားအဲ့လိုမျိုးတွေဖြစ်နေတာကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့ပေါင်းကင်တွေကိုယ့်ရဲ့တကယ်ချင်းတွေကကိုယ့်ပေါ်အင်မတန်မှကောင်းတယ်ဒါပေမဲ့အဲ့ဒီအင်မတန်မှကောင်းတဲ့မိတ်ဆွေတွေပေါင်းကင်တွေတကယ်ချင်းတွေကိုကမပေါင်းချင်ဘူးမတွေ့ချင်ဘူးမျက်နှာမကြည့်ချင်ဘူးအဲ့လိုမျိုးတွေဖြစ်နေတာပါနော်အဲ့တော့ဒီတိုင်းမှာဒီလိုဖြစ်နေကြတာကနေပြီးတော့ကြောခိုင်းနေရနေပြီးတော့အလုပ်တစ်ဘက်ကိုကိုယ့်ရဲ့မိသားစုဘက်ကိုကိုယ့်ရဲ့ဆွေမျိုးသားချင်းဘက်ကိုကိုယ့်ပေါ်အင်မတန်ကောင်းတဲ့မိတ်ဆွေဘက်ကိုပြန်ပြီးတော့မျက်နှာမှုကိုလိုအပ်ပါတယ်နော်အဲ့တော့စိတ်မလေပါနဲ့အကြံပေးနေပါလေကျားလာပလေးသားသမီးတွေဒီကလာမှာစိတ်မလေပါနဲ့လုပ်ငန်းတွေအောင်မြင်နေပါလေမိတ်ဆွေပေါင်းသင်တကယ်ချင်းတွေကကိုယ့်ပေါ်အင်မတန်မှကောင်းမွန်နေတဲ့အကျိုးပြုနေတဲ့အချိန်ကာလမျိုးတွေလည်းဖြစ်တတ်ပါလေအဲ့တော့ဒီကလာမှာအဲ့ဒီနမိတ်ကကောင်းတဲ့နမိတ်တော့ရှိတာပါနော်အဲ့ဒါဘာလဲဆိုတော့တရားဓမ္မနဲ့ပတ်သက်ပြီးတော့လေ့လာနေတဲ့သင်ယူနေတဲ့အကျင့်ကြံနေတဲ့အားထုတ်နေတဲ့သူတွေအတွက်ဆိုရင်တော့အင်မတန်မှကောင်းတယ်လို့အဖြေထွက်ပါလေအဲ့တော့တရားရှာနေတဲ့ပုဂ္ဂိုလ်တွေတရားသခင်ဝင်နေတဲ့ပုဂ္ဂိုလ်တွေအတွက်ဆိုရင်တော့အင်မတန်မှအထူးကြကြအကျိုးအမြတ်ရတတ်တဲ့ညံလင်းရတတ်တဲ့လမ်းကြောင်းတွေပွင့်သွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါလေအဲ့တော့ကျားလာပလေးသားသမီးတွေစီးပွားရေးကံတရာကောင်းတယ်လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ရင်ကံတရာကောင်းတယ်တိုးတက်ခြင်းအောင်မြင်ခြင်းတွေဖြစ်တတ်တယ်အလုပ်ကိုစိတ်မလီပဲနဲ့ပြန်လဲပြီးတော့ဖိဖိစီစီလေးပြန်လဲပြီးတော့လုပ်ကင်တဲ့အချိန်ကာလအဲ့လိုမျိုးပြောချင်ပါတယ်နော်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်လည်းကိုင်းသွားဗရင်မနမိတ်နေသားဘန်းကိုကင်သားတယ်ဒုဗရင်မပေါ့ဒုဗရင်မဆိုတော့ကောင်းတာပေါ့အဲ့တော့မိသားစုကံသားဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပြောချင်တဲ့နေ့ကြုံမယ်လူမှုရေးနဲ့ပတ်သက်ရင်တော့ခွပလာဆယ်လုံးဆိုတဲ့နမိတ်ကြပါနော်ခွပလာဆယ်လုံးဆိုတော့စိတ်ချမ်းသာရခြင်းစိတ်ပျော်ချင်ရခြင်းကံကောင်းခြင်းအကျိုးပေးခြင်းမိသားစုပျော်ချင်ရခြင်းဆိုတော့ကိုယ့်ကိုအကျိုးပေးတယ်နော်မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေကြောင့်စိတ်ချမ်းသာပျော်ရွှင်ရတတ်ပါလေမိတ်ဆွေပေါင်းတဲ့တကယ်ချင်းတွေကမိသားစုဝင်တွေကြောင့်မလို့ပြောလို့ရပါလေနော်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာကျတော့ခွဲပလား6လုံးဆိုတဲ့နမိတ်ကြတယ်။ဘန်းနေထက်တာတဲ့ခွဲပလား6လုံးကိုကန်းလင်းနေတဲ့နမိတ်။အဲငွေချင်းနဲ့ပတ်သက်ရင်တော့အယမ်းစင်ပြေမှာနော်။ကိုကပတ်စံလိုပါတယ်လို့တော့မပြောပါသေးဘူး။ပတ်စံထုတ်ပေးမဲ့လူနဲ့ကြုံရတတ်ပါလေ။ကိုကငွေချင်းနဲ့ပတ်သက်ပြီးတော့အကူအညီတော့မတောင်းရသေးဘူး။နော်ထုတ်ပြီးတော့ကူညီမဲ့လူနဲ့ကြုံရတတ်တယ်။နောက်တစ်ခုကအိမ်ရောင်းတဲ့ကိစ္စ၊ခြံရောင်းတဲ့ကိစ္စ၊တိုက်ရောင်းတာ၊ကားရောင်းတာအဲ့လိုအနစ်နဲ့လာလာရောင်းမတတ်တဲ့ကိစ္စတွေလေဒီကာလာလေးထဲမှာဒီရပိုင်းတွင်းလေးထဲမှာကိုလိုချင်တဲ့ဈေးပေးပြီးတော့ရောင်းတက်သွားတာမျိုးတွေဖြစ်တာလေအဲ့ဒါကို့မှာဟာကနေငွေချင်းနဲ့ပတ်သက်ပြီးတော့ပြေလေသွားတာမျိုးတွေကြုံရတတ်ပါဒါတော့ကျမ်းမာရေးပေါ့နော်ကျမ်းမာရေးကတော့မပြောလိုက်မနဲ့ရင်းရထားလမ်းသွားရင်းလာရင်းနဲ့ထိခိုက်မိတာမျိုးတွေကြုံရတတ်ပါလေအန်ဒီရဲ့ကြည်ကြည်မမတော့မရှိပါဘူးနော်တင်နာရေးနဲ့ပတ်သက်တဲ့ကိစ္စတင်နာနဲ့ပတ်သက်တဲ့ကိစ္စတွေမှာခွဲပလားနှလုံးတဲ့နမိတ်စိတ်ချမ်းသာရခြင်းစိတ်ပျော်ချင်ရခြင်းကိုချစ်တဲ့လူနဲ့ကိုယ့်ရဲ့ပါတနာနဲ့အတူတူကကြိုးစားနေတဲ့ပညာရေးကိစ္စတွေမှာအတူတူကြကြအောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်ပါလေအခြေရေးအင်တော်ရေးနဲ့ပတ်သက်တော့ The Empire ဆိုအဂရစ်ကကြတာပေါ့အဲ့တော့အကြီးကဲကိုအကြောင်းပြုပြီးတော့အခြေရေးအင်တော်ရေးတွေမှာအဆင်မပြေဖြစ်တတ်တယ်မိဘတွေကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့မင်္ဂလာကိစ္စတွေရက်ရွှေ့ရတာမျိုးတွေဖြစ်တတ်တယ်အဲ့တော့မင်္ဂလာကိစ္စစကားပြောတဲ့အခါမှာရောက်ခမအချင်းချင်းစကားများပြီးတော့မင်္ဂလာပွဲပြတ်သွားတတ်တဲ့ဂိမ်းမျိုးဖြစ်တတ်ပါလေအင်တော်တွေမှာဆိုရင်လည်းပဲကိုယ်နဲ့ကိုယ့်ယောက်ျားနဲ့အဆင်ပြေတယ်ကိုယ့်နဲ့ကိုယ့်မိမနဲ့အဆင်ပြေတယ်
တော့ရောက်ကမကြီးကဂျားတွေကကန့်လန့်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 နေလင်မယားတွေတစ်ပြေးပြေးစိတ်ညစ်နေရတာတို့အဆင်မပြေဖြစ်နေရတာတို့ကြုံရတာပါအဲ့တော့အခြေရေးအိမ်တော်ရေးနဲ့ပတ်သက်ရင်တော့နှစ်ယောက်နှစ်ဦးနှစ်ယောက်ကတော့နှစ်ဖက်ကတော့အဆင်ပြေတယ်ပေါ့နော်ဒါပေမဲ့မိဘရောက်ကမကိုအကြောင်းပြုပြီးတော့နည်းနည်းလွန်ဆွဲတာကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်အဆင်မပြေဖြစ်တတ်တာတွေတော့သတိထားဖို့လိုအပ်ပါတယ်အဲ့တော့ကြာလာပြေသားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အကြောင်းဆိုရင်အစိမ်းအောင်ပဲနီညိုအောင်ပဲကောင်းပါတယ်။နောက်ထီထိုးတာတွေကံသမဲထိုးတာတွေဝါသနာပါတယ်ကြာလာပြေသားသမီးတွေဆိုရင်၄ဆ3ဆုံးလို့3ဆ4ဆုံးလို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားကိုတော့မြတ်ကြီးကိုလက်ဖက်ရည်သုံးမဟုတ်လက်ဖက်သုံးကတ်လူပြီးတော့ဆူတောင်းပါ။အညာခိုက်တွေပြပြပြီးတော့အကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်။အားလုံးကကျွန်တော်ရဲ့မိတ်ဆွေပေါင်းကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒတလုံးတော်ရတဲ့ရရှိနိုင်ကြပါစေ။ကျန်တဲ့အောင်လုံဆောင်နိုင်ကြပါစေလို့ဆူတောင်းမြတ်တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါမယ်။နံပါတ်1ကတောက်ကြသားသမီးတွေအတွက်ကြားလာတယ်တဲတော်နမိတ်ကကြတော့ဒုစရကြောင်းဆိုတဲ့နမိတ်ကြပါတယ်ဒုစရကြောင်းနမိတ်ကိုလူနေတယောက်ကဘယ်တော့မှပင်ပန်းစွာပါနော်ပင်ပန်းစွာပင်ပန်းကြီးစွာနဲ့ဒုစရကြောင်းကိုမနိုင်ဝင်နေထမ်းပြီးတော့ရှောက်လန်းနေတဲ့နမိတ်ဖြစ်ပါကျွန်တော်ဆိုရင်တော့အနည်းဆုံးနိုင်တလောက်ပဲထမ်းပါပါဒီဥစ္စာအပိုကားကြီးကိုအောက်ကိုဖြုတ်ချပြန်မှာပါနော်မနိုင်ဝင်မထမ်းဘူးပေါ့ကျွန်တော်ဆိုရင်တော့မနိုင်ဝင်မထမ်းပါဘူးအဲ့တော့ကြားလာတဲ့တဲတော်နမိတ်ကတောက်ကြသားသမီးတွေကပန်းနိုင်ရောလှမ်းနေနေရတဲ့နမိတ်ဖြစ်ပါအဲ့တော့နေရာကမှမနိုင်ဝင်ထမ်းနေတဲ့အတွက်စိတ်ပင်ပန်းလူပင်ပန်းဖြစ်ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါဟိုနေရာဆိုရင်လည်းကိုပါတယ်အိမ်ကိစ္စဆိုရင်လည်းကိုပါတယ်အကြောင်းကိစ္စဆိုလည်းကိုပါတယ်အရာရာမှာကိုပါတယ်ငွေကြေးရာတာဝန်ယူတယ်နော်လူမှုရေးရာဆိုရင်လည်းကိုမပါရင်မပြီးဘူးအရာရာမှာငါမပါရင်မပြီးဘူးအရာရာမှာငါမရှိရင်မဖြစ်ဘူးဆိုတော့စိတ်နဲ့လိုက်ပါလှုပ်ဆောင်ရင်လှုပ်ဆောင်ရင်တောက်ကြသားသမီးတွေကစိတ်ပင်ပန်းလူပင်ပန်းဖြစ်နေတတ်ပါတယ်အဲ့တော့ဒီကလာမှာတောက်ကြသားသမီးတွေကိုအကြံဉာဏ်ပေးတင်တာကတော့နော်ဈေးဆိုင်အတွက်ဆိုရင်လည်းငါရှိမှဆိုပြေးသွားလိုက်နော်မီတာဆောင်ဖို့ကိစ္စဆိုရင်လည်းငါဆောင်မှဖြစ်မှဆိုရင်သွားလှုပ်လိုက်နော်ဆွေမျိုးသားချင်းတဝင်းကွန်းတဝင်းကွန်းကိစ္စတွေမှာဆိုရင်လည်းငါသွားလှုပ်ပေးဦးမှာငါမပါရင်မပြီးဘူးငါကောင်းဆောင်မှဖြစ်မယ်ဆိုသွားပြီးတော့ပြေးလှုပ်လိုက်အဲ့တော့မိုးလင်းကနေဝင်ကမိုးချုပ်မနာရဘူးနော်တစ်ချိန်လုံးပြေးလွှာနေရတယ်တစ်ချိန်လုံးလိုက်ပါလှုပ်ဆောင်နေရစိတ်လည်းပင်ပန်းလာတတ်တယ်လူလည်းပင်ပန်းလာတတ်တယ်အဲ့တော့မနိုင်တဲ့ဝင်တွေကိုလွှတ်ချလိုက်ပါလို့နိုင်တဲ့လောက်ပဲထမ်းပါတာဝန်ယူနိုင်တဲ့လောက်ပဲတာဝန်ယူပါလောက်ကြီးမှာကျွန်တော်တို့တောက်ကြသားသမီးတွေအတွက်ဒီချိန်မှာကိုယ်ဘယ်သူမှလုပ်ကိုလုပ်ရမယ်လို့ခိုင်းနေတာမျိုးမဟုတ်ပဲနဲ့တာဝန်ယူရယူရမယ်တာဝန်မယူလို့မရဘူးလို့ပြောနေတာမျိုးမဟုတ်ပဲနဲ့ကိုယ်ကိုယ်တိုင်ကကိုယ့်ရဲ့အသိစိတ်တတ်နဲ့လိုက်ပါပြီးတော့တာဝန်တွေထမ်းရွယ်ရင်ထမ်းရွယ်ရင်နဲ့တာဝန်တွေကများနေပြီးတော့လူအားပင်ပန်းစိတ်ကနွမ်းနေရတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ဒါမှမဟုတ်တောက်ကြသားသမီးတွေအတွက်အကြံဉာဏ်ပေးနေတာတော့နိုင်တဲ့လောက်သောတာဝန်ယူထမ်းပါကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့လုပ်ငန်းဆောင်တာတွေကတော့အောင်မြင်နေတဲ့အချိန်ကာလဖြစ်ပါတယ်ဒီပိုင်းနဲ့ပတ်သက်ရင်ဒေါချောင်းနမိတ်ကမကောင်းဘူးလားဆိုတော့ကောင်းတာပေါ့နော်။အောင်မြင်တာပေါ့။အဲ့တော့လုပ်ငန်းများစွာကိုကိုတယောက်တည်း run နေရတတ်တဲ့အခြေခံလာဖြစ်ပါတယ်။အဲ့တော့လုပ်ငန်းများစွာကိုတယောက်တည်းတာဝန်ယူနေရတတ်တဲ့အခြေခံလာဖြစ်ပါတယ်။အလုပ်ထဲမှာဆိုရင်လည်းအလုပ်ထဲမှာဆိုရင်လည်းတာဝန်မှန်သမျှပေါ့နော်။ချင်းတကာချီပစုံစိတ်ကောင်းမှလာစုတယ်ဆိုလိုပဲ။အလုပ်တာဝန်မှန်သမျှကိုတာဝန်ယူနေရတတ်တဲ့အခြေခံလာဖြစ်ပါတယ်။လူတယောက်ကအလုပ်နားသွားတယ်ဗျာ။အဲ့ဒီလုံးနားသွားတဲ့လူလုပ်ရမယ့်ဟာကိုကလုပ်နေရတတ်တယ်။အဲ့တော့အထက်လူကြီးနဲ့ပတ်သက်တဲ့ကိစ္စဆိုရင်လည်းကိုကတာဝန်ယူနေရတတ်တယ်။လက်အောင်ကစားနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်လည်းကိုတာဝန်ယူနေရတတ်တယ်။အလုပ်ထဲမှာမမျှော်လင့်မနဲ့ပေါ်လာတဲ့ပြဿနာတွေဆိုရင်လည်းကိုပဲတာဝန်ယူနေရတတ်တယ်။အဲ့တော့တောက်ကြသားသမီးတွေကအဆင်ပြေမနေဘူးလားဆိုတော့အဆင်ပြေတယ်။အောင်မြင်မနေဘူးလားဆိုတော့အောင်မြင်တယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်နေရတတ်တယ်။ဒါကြောင့်မလို့ကိုရှိမှဖြစ်မယ်ဆိုတဲ့အတွေ့အကြုံမတွေ့နဲ့။မတွေ့ပဲနဲ့နော်ကိုလုံးတကိုနိုင်တဲ့လောက်သားတောင်းဝင်ကိုထမ်းရွက်ပြီးတော့ကြိုးစားအထုတ်တင်တဲ့အချိန်ကာလဖြစ်တယ်။စိတ်လက်ပေါ်ပေါ်ပါပါနဲ့ကြိုးစားအထုတ်တင်တဲ့အချိန်ကာလဖြစ်ပါတယ်။ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့နှလုံးသားမှာဓာတ်ဆိုင်တဲ့နမိတ်ပေါ့နော်။ဓာတ်ဆိုင်တယ်ဆိုတော့စိတ်ပင်ပန်းလူပင်ပန်းကြုံရတတ်တာပါပဲ။လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကျွန်တော်ကိန်းဆိုတာဘယင်နမိတ်ကြတယ်။လူအထင်ကြီးခံရတတ်တယ်။လူလေးစားခံရတတ်တယ်။လူအများကြီးချစ်ခင်မှုရတတ်ပါတယ်။ဝေဒင်းနဲ့ပတ်သက်တဲ့ကံတရမှာကြတော့ဒီမှာလူတယောက်လက်အုပ်ချီထားတဲ့နမိတ်ကြတော့ဗောနော်တောင်းပန်ရတတ်တယ်တဲ့အဲ့တော့မပြောလည်းမနဲ့ရစရာအတွက်ဆိုရင်လည်းတောင်းတော့ပန်ပန်နဲ့တောင်းနေရတတ်တာဗောပေးစရာကြီးတဲ့ငွေသွင်းလည်းတောင်းတော့ပန်ပန်နဲ့လုံနေရတတ်တဲ့အချိန်ကလာပြီအဲ့တော့ငွေကြေးကိုအကြောင်းပြုပြီးတော့စိတ်မောလူမောဖြစ်ရတတ်တယ်ငွေကြေးကိုအကြောင်းပြုပြီးတော့တစ်စုံတစ်ယောက်ကိုခခရရတောင်းပန်ရတတ်တဲ့အချိန်ကလာမျိုးကိုကြော်ဖြတ်ရတတ်တဲ့အတွက်လောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေပတ်သက်ချီတာငါတာအာမခံတဲ့ကိစ္စတွေမှာတစ်စုံတိုးတစ်စောက်ကန်းမလုံတဲ့အချိန်ကလာဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်ရင်တော့တခြားဆိုးဆိုးရွားရွားအညံ့ခိုက်တော့မရှိဘူးရုပ်တရက်မပြောလည်းမနဲ့ထိကိုက်မိတာပေါ့နော်ထိကိုက်မိတာမျိုးလေးတွေကြုံရတတ်ပါလေပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကမောက်ကမောက်ကမောက်ကြိုးစားရင်နဲ့အဖို့ထစ်တွေအခက်အခဲတွေကိုကြောလွှမ်းရင်းနဲ့အောင်မြင်သွားတတ်တဲ့ကံတရားမျိုးရှိပါတယ်အဲ့တော့အခြေအနေတော်ရင်းနဲ့ပတ်သက်ရင်တော့ကျဲပွင့်လေးပွင့်ဆိုတာပိုင်ဆိုင်မှုဖြစ်သွားတာပေါ့နော်အဲ့တော့ကိုလိုချင်တဲ့ချက်တူကိုကိုရရှိတတ်တယ်ကိုပိုင်ဆိုင်ချင်တဲ့ချက်တူကိုပိုင်ဆိုင်ခွင့်ရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်အခြေအနေတော်ရင်းနဲ့ပတ်သက်ပြီးတော့ရောပြီးတော့စေးပွားရေးပါရောပြီးတော့တီထောင်ပြတ်တတ်တဲ့အချိန်ကာလဖြစ်တတ်ပါအဲ့တော့ချက်တူနဲ့တူတူကစေးပွားရေးစတင်ရတတ်တယ်အနာဂတ်အတွက်ပလန်တွေဆွဲမိရတတ်တယ်။အောင်မြင်မှုရတတ်တယ်ဆိုတော့အခြေအနေတော်ကြီးလည်းကောင်းတယ်။စီးပွားရေးလုပ်ငန်းတွေလည်းစတင်ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အဝါရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်။ဒီလိုဓာတ်တွေကံသမဲတို့ဓာတ်တွေဘာသနာပါတဲ့နော်တောက်ကြသားသမီးတွေဆိုရင်50 43 45စတဲ့နံပါတ်တွေကိုရှားပြီးတော့ထုတ်ပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမယမ်းသည်ကတ်လူပူတော်ပြီးတော့ဆုတောင်းပါ။အညာအကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်။မယမ်းသည်မရအောင်ဆိုရင်ပဲပလာတာတို့ပလာတာတွေပါလေးလှူလို့ရပါတယ်။ပေါက်စီတွေပါလေးလှူလို့ရပါတယ်နော်။အားလုံးကကျွန်တော်ရဲ့မိတ်ဆွေပေါင်းကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လူရဆန္ဒတလုံးတော်ရဲ့ရရှိနိုင်ကြပါစေ။ကျန်တိုင်းအောင်လို့စောင်းတိုင်းမြောက်ကြပါစေလို့ဆုတောင်းမြတ်တာများအားလုံးကိုလိုက်လိုက်လဲလဲပို့တာပေးလိုက်ရပါမယ်ခင်ဗျာ။အဲ့တော့နံပါတ်1ကတောက်ကြစနေသားသမီးတွေရဲ့ကံတာတာစနေသားသမီးတွေရဲ့အလုတ်ကိုင်းနံပါတ်2ကတော့မေတော်ကြီးတို့ရဲ့နံပါတ်ကြပါလေ။မေတော်ကြီးကနှစ်ကနန်းကိုပို့တာပြုပါလေ။မေတော်ကြီးကလာချမ်းကိုနှင်းထားတယ်။လက်ထဲမှာစာချုပ်စာတန်တစ်ခုကိုလက်မှတ်ရေးထိုးထားတဲ့ဒေဂရာနံပါတ်ဖြစ်ပြီးတော့ဘေးမှာအဖြူရောင်ချဲထားတဲ့ကြောက်တိုင်းမဟုတ်ဘူးရဲ့အနဲ့ရောင်ချဲထားတဲ့နတ်ပြည်နယ်ငရဲမဟုတ်တကားရဲ့အလဲမှာမမမမထိုင်နေတဲ့တင်ကြတာနမိတ်ဖြစ်ပါအဲ့တော့ဒီနမိတ်ကကျွန်တော်တို့ရဲ့ဆရာသခင်ဖြစ်တဲ့ဗာဇာကြီးမင်းနေကတော့တနင်္လာကျိုးကိုစားပြုတဲ့
တနေ့လာကြိုအဟကောင်းနဲ့နေကြတာနမိတ်လို့ပြောပါအဲ့တော့ငွေချင်းနဲ့ပတ်သက်ပြီးတော့အကဲအကဲဖြစ်နေတဲ့လူတွေတော့မှာဒီမေရော်ကြီးကတ်ကိုစောင်းတိုင်းငွေချင်းပြေလေတဲ့လို့ညွှန်ပြတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်မလို့ဖရီသားသမီးတွေဒီနေ့မှာငွေချင်းနဲ့ပတ်သက်တဲ့ကန်တာအထူးကောင်းတက်ပါတယ်ငွေဘေးငွေယူလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အထူးတခြားအကျိုးအမြတ်ရတဲ့အချိန်ကာလဖြစ်ပါမိခင်အမမေရော်ကြီးအတော်စတဲ့အမျိုးသမီးအကြီးအကဲတွေစီကနေပြီးတော့လိုအပ်တဲ့ငွေချင်းတွေလိုအပ်တဲ့ကူညီထောက်ပံ့မှုတွေလိုအပ်တဲ့အကြံကောင်းညံကောင်းတွေရရှိတတ်တဲ့အချိန်ကာလလည်းဖြစ်ပါတယ်အရေးကြီးတဲ့စားကြောက်စားတဲ့လက်မှတ်ရေးထိုးရခြင်းတွေကြိုးပြရတဲ့အတွက်အိမ်ဝယ်နိုင်တာတို့ကားဝယ်နိုင်တာတို့တန်ဖိုးရှိတဲ့ပစ္စည်းတွေဝယ်ယူနိုင်တဲ့အချိန်ကာလမျိုးလည်းဖြစ်ပါတယ်အဲ့တော့စေဝါးရေးနဲ့ပတ်သက်ရင်တော့ဒီချိန်မှာအင်တိုင်းအားဒါရင်းနှီးမြှုပ်နှံပြီးတော့လှုပ်ဖို့အတွက်ဆုံးဖြတ်ချက်ချတဲ့အချိန်ကာလလည်းဖြစ်ပါတယ်မေတ္တာတရားတွေကိုကိုးစားပြုတဲ့အချိန်ကာလဖြစ်တဲ့အတွက်ပူပန်သောကရောက်ပါခြင်းနဲ့စိတ်ချမ်းစိတ်မချမ်းမသာဖြစ်ရခြင်းတွေကတော့တိတ်ပြီးတော့မရှိခပါအောင်နော်ဒီချိန်ကအဲ့တော့စနေသားသမီးတွေကဒီချိန်မှာဘာကိုလက်ကင်ထားမလဲဆိုရင်မေတော်ကြီးကဖြစ်တဲ့အတွက်မေတ္တာတရားကိုလက်ကင်ထားပြီးတော့ကြိုးစားတင်ပါလေအရှုံးအမြတ်ကိုလက်ကင်မထားပါနဲ့မေတ္တာတရားကိုလက်ကင်ထားပါဥပမာကအလုံးသမားတွေရှိတယ်ဒီလုံးသမားတွေကငါခိုင်းရတယ်လို့မတွေးပါနဲ့။ဟောသူတို့ကငါအလုံးလုံးပေးထားနေတာပဲ။သူတို့ကငါဒီတမကကောင်းမွန်တဲ့အရာလေးတွေငါဘာလို့လုတ်ပေးနိုင်ကောင်းမလဲဆိုတော့မေတ္တာတရားကိုအရင်ခံတဲ့စီးပွားရှာဖွေနည်းနဲ့စီးပွားရှာဖွေမယ်ဆိုရင်ပို့ပြီးတော့တိုးတက်ခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေကြုံရတတ်ပါ။အဲ့တော့အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အပြောင်းအလဲလုပ်ဖို့ကြိုးစားရင်းနဲ့လက်ရှိနေရမှာပဲမြဲသွားတတ်ပါလေ။နော်အလုတ်တစ်ခုနဲ့တစ်ခုထွက်မယ်။အလုတ်တစ်ခုနဲ့ထွက်မယ်။အလုတ်တစ်ခုကိုပြောင်းရွှေ့မယ်လို့ကြိုးစားရင်းကြိုးစားရင်းနဲ့လက်ရှိလုပ်မှာပဲမြဲသွားတာမျိုးတွေကြုံရတတ်ပါလေ။အဲ့တော့အဖက်ဘက်ကနေအဆင်ပြေတဲ့ငွေကြေးကံတရာကောင်းတဲ့အချိန်ဖြစ်တဲ့အတွက်ပရိသတ်သမီးတွေဟာထိကန်ဆန်းတာတို့ချဲကန်ဆန်းတာတို့နော်ကန်ဆန်းမဲတွေကန်ဆန်းတာတို့ပြုတ်လုတဲ့အချိန်ကာလဖြစ်ပါတယ်။နောက်ဆွေမျိုးသားချင်းတွေကိုအကြောင်းပြုရင်တော့စိတ်မောလူမောဖြစ်ရတဲ့စိတ်ညစ်ရတဲ့ဆွေမျိုးသားချင်းအချင်းချင်းနောက်ကျောက်ကိုဓာတ်နဲ့ထိုးသွို့လို့ပဲတစ်သာပေါချင်းခံရတဲ့အချိန်ကာလဖြစ်ပါတယ်။နောက်လူမှုရေးနဲ့ပတ်သက်ရင်တော့သင်းမင်းကကြတယ်သင်းမင်းကဆိုဝေးကွာတာပြက်ဆဲတာပြတ်တောက်တာကိုညွှန်ပြ။အဲ့တော့ကိုပခုံးချင်းဖက်ပြီးတော့ပေါင်းနေတဲ့မိတ်ဆွေပေါင်းတဲ့ငယ်ချင်းတွေနဲ့ရုတ်တရက်မမျှော်လင့်မနဲ့ဝေးကွာသွားတာမျိုးတွေဖြစ်တတ်ပါတယ်။ကွဲကွာသွားတာမျိုးတွေဖြစ်တတ်ပါတယ်။ငွေချင်းနဲ့ပတ်သက်တဲ့ကန္တာမှာကျတော့ကွက်ပလာထဲမှာငားဝင်နေတဲ့နမိတ်ဖြစ်တယ်။ကိုလိုချင်တာရတဲ့ကန်တရားကိုညွှန်ပြတာပါနော်။အဲ့တော့ငွေချင်းနဲ့ပတ်သက်ရင်ကန်တာအထူးကောင်းတဲ့စိတ်ချမ်းသာရခြင်းစိတ်ချမ်းမြေ့ရခြင်းတွေကြုံမယ်။ရစရာကြီးတဲ့ငွေတွေရမယ်။ပေးစရာကြီးတဲ့ငွေတွေပေးနိုင်မယ်။အမွေတွေပါလေရတတ်တယ်။ကန်ဆန်းမဲ့ပေါက်ပြီးတော့လည်းငွေတွေဝင်လာတတ်တယ်။အဖက်ဘက်ကနေပြီးတော့ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်စရာတွေကြုံရတတ်ပါလေ။နောက်ကျန်းမာရေးနဲ့ပတ်သက်ရင်တော့မျက်စိနဲ့ပတ်သက်တဲ့ယောဂါ၊မျက်မှန်နဲ့ပတ်သက်တဲ့ယောဂါ၊ဆေးကန်းတွေပြသရတတ်ပါလေ။နော်ပြင်ဆိုင်နဲ့ပတ်သက်တဲ့ကိစ္စအသင်းသားနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့အသစ်ပေါ်ပေါက်ချင်းဆိုတဲ့နမိတ်ကြပါတယ်။နော်အဲ့တော့လက်ရှိလုပ်နေတဲ့စ조사နေတဲ့ပညာရေးကဏ္ဍတွေပြင်ပညာရေးနဲ့ပတ်သက်ပြီးတော့အသစ်တွေပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အခြေရင်းတော်ရင်းနဲ့ပတ်သက်ရင်တော့ The Sun ဆိုတာ Naming သားတော်ဆိုတဲ့နမိတ်ကြပါတယ်။ Naming ဟာထုံးလင်းနေတဲ့တောက်ပါနေတဲ့နမိတ်ဆိုတော့နော်အဖက်ဘက်ကနေပြီးတော့ตาရချမ်းပြင်းနိုင်တဲ့အခြေရေးမျိုးအဖက်ဘက်ကနေပြီးတော့ตาရချမ်းပြင်းနိုင်တဲ့အိမ်တော်ရေးမျိုးတွေဖြစ်တတ်ပါတယ်။အဲ့တော့ကိုယ်နဲ့ကိုယ့်ချစ်သူတွေကလည်းအဆင်ပြေတယ်။ကိုယ်နဲ့ကိုယ့်အမျိုးသားနဲ့ကိုယ်နဲ့ကိုယ့်ဇနီးမယားတွေကလည်းအဆင်ပြေတယ်။အဲ့လိုပဲကိုယ့်ရဲ့မိဘတွေကိုယ့်ရဲ့ရောက်ကမတွေကိုယ့်ရဲ့အကြီးအကဲတွေကိုယ့်ရဲ့အကိုကြီးအဖအမကြီးအမိယာတွေကလည်းတိုင်းတယ်ဝိုင်းတယ်ဝိုင်းဝန်းပြီးတော့ကူညီပေးတဲ့အတွက်ရေကန်တဲ့ကြာတဲ့ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါလေအဲ့တော့ကိုယ်ကိုယ်ရောင်းလည်းအဆင်ပြေတယ်ဝိုင်းဝန်းကူညီပံ့ပိုးပေးမှုကြောင့်လည်းအောင်မြင်မှုရတတ်တယ်လောလောကူကူဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အခြေရင်းတော်ရင်းနဲ့ပတ်သက်ရင်လည်းအင်မတန်မှစိတ်ချမ်းမြေ့ရမယ်စိတ်ပျော်ရွှင်ရမယ်အချိန်ကာလဖြစ်ပါလေပူပင်သောကကင်းတယ်နောက်တစ်ခုကအိမ်တော်တွေဆိုရင်စနေသားသမီးတွေမှာသားသမီးတို့ရင်သွေးရတနာတွေထွန်းကားတတ်တဲ့အချိန်ကာလမျိုးဖြစ်တယ်အဲ့ဒီထွန်းကားတဲ့သားသမီးတွေတားယောက်ကြလေးဖြစ်တတ်ပါတယ်အင်မတန်မှအကျိုးပေးတဲ့သားသမီးရတနာဖြစ်တတ်ပါတယ်နော်တော့စနေသားသမီးတွေတို့အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အပြာရောင်ရယ်အဝါရောင်ရယ်ကောင်းပါလေတိတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝန္ဒနာပါတဲ့နော်ကျွန်တော်တို့စနေသားသမီးတွေဆိုရင်65ဆို56ဆိုစတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါညစာပြချင်းကိုတော့အများကြီးကိုတစ်သေး6မျိုးကတ်လို့ပူဆောင်ပြီးတော့ဆူတောင်းပါအညာကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေကျွန်တော်မိတ်ဆွေအားလုံးကိုကြီးချမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒတစ်လုံးတစ်ပါးလည်းရရှိနိုင်ပါစေကျန်တဲ့အောင်လို့စောင့်တိုင်းကြောက်ကြပါစေလို့ဆုတောင်းမြတ်တာများအားလုံးကိုလိုက်လိုက်လဲလဲပို့တာပေးလိုက်ရပါလေဝိကရပစ္စေယောဒီသမန္တဥက္ကရာသိကစေတိကဓမ္မပရုပ္ပရဏေသိကစေကမာနဝိကရပစ္စေနပစ္စေယောဝိကရပစ္စေယောဒီသတ္တရောကနာအရုပိနာအညမေညာဝိကရပစ္စေနပစ္စေယောသတ္တရောမဟာဘူတာအညမေညာဝိကရပစ္စေနပစ္စေယောပောကရိခေနမရူပံအညမေညာဝိကရပစ္စေနပစ္စေယောသိကစေတိကဓမ္မသိကသမုဒ္ဒရာဘာနဝိကရပစ္စေနပစ္စေယောမဟာဗုဒ္ဓဝရဘာနအောက်ကရပစိဏပစယောသက္ကနေသကုဝိညာဏဓာတုယာတံမုကနိဇရမာနအောက်ကရပစိဏပစယော
သောတာရဏသောတာဝိညာဏဓာရုယာဓမ္မကနိသရမာနဲ့အာဝိဒပစီအိနပစေယောခန္ဓာရဏကဝိညာဏဓာရုယာဓမ္မကနိသရမာနဲ့အာဝိဒပစီအိနပစေယောသီဝရဏသီဝဝိညာဏဓာရုယာဓမ္မကနိသရမာနဲ့အာဝိဒပစီအိနပစေယောကာယရဏကဝိညာဏဓာရုယာဓမ္မကနိသရမာနဲ့အာဝိဒပစီအိနပစေယောရူပနဲ့သကုဝိညာဏဓာရုယာဓမ္မကနိသရမာနဲ့အာဝိဒပစီအိနပစေယောသတ္တရဏသောတာဝိညာဏဓာရုယာဓမ္မကနိသရမာနဲ့အာဝိဒပစီအိနပစေယောကာယရဏကဝိညာဏဓာရုယာဓမ္မကနိသရမာနဲ့အာဝိဒပစီအိနပစေယောသာသနာသီဝဝိညာဏဓာရုယာဓမ္မကနိသရမာနဲ့အာဝိဒပစီအိနပစေယောပုဒ္ဓဘာယနာကဝိညာဏဓာရုယာဓမ္မကနိသရမာနဲ့အာဝိဒပစီအိနပစေယောရူပနဲ့သတ္တရဏကဏယသနာသာသနာပုဒ္ဓဘာယမနောဓာရုယာဓမ္မကနိသရမာနဲ့အာဝိဒပစီအိနပစေယောယာရူပနိတိယမနောဓာရုသာမနောဝိညာဏဓာရုသာဝိတ္တနိယာရူပမနောဓာရုယာသာမနောဝိညာဏဓာရုယာသာဓမ္မကနိသရမာနဲ့အာဝိဒပစီအိနပစေယော